လာပင်ညာသည်ကြည့်နေရင်မှပင်တရရမြင့်တက်လာ၏လာ၏ရှေ့စီတွင်ပါလျာသောတိမ်လီတန်းတစ်ခုတရွေ့ရွေ့ထက်ကျော်လဲရှိသည်တံမောင်သောကောင်းငင်ပင်တွင်ကြယ်လေးများဟိုတစုဒီတစုပေါ်လာပြီးကောင်းငင်ပင်ကိုအဆုံးအစမမြင်ရပါမုဂုတ်ဆဝိုင်းချမ်း၏ရှေ့ပိုင်းသုံးပုံတစ်ပုံကိုသာမြင်ရပါသည်ကျွန်တော်အထက်ကကောင်းငင်နဲ့ကျွန်တော်အနောက်ကကောင်းငင်ကိုကျွန်တော်မမြင်ရပါဤဒေသမှာလူတွေ၏အမြင်ဆိုင်ရာကြယ်ပြတ်မှုကွင်းပင်ကိုကန့်သတ်ထားသောအရာများစွာရှိပါသည်ပလက်ကလက်ထိုင်တစ်ခုပေါ်မှာသောလဲကောင်းကဒင်သို့မဟုတ်တန်လျားထိုင်ကုန်တစ်ခုပေါ်မှာသောလဲကောင်းပလက်လင်းလျောင်းသည့်အခါမိမိမျက်နှာမူရာတဲ့တဲ့ရှိအထက်အရာမြင်ကွင်းသည်ကောင်းငင်ပင်မဟုတ်ဘဲမျက်နှာကျက်အုပ်အမိုးတစ်ခုဖြစ်နေသည့်အခါတစ်ခါတစ်ခါတော်တော်ကတိကအောင်ဖြစ်ရပါသည်တကယ်တော့ယခုကျွန်တော်အာရုံထဲမှာရှိနေသည့်တိမ်ကျယ်ဖွင့်လနှင့်ကောင်းငင်ဟူသောအရာများကိုဘယ်တော့မှကျွန်တော်သတိတရားဂရုထားခဲ့မိတယ်မဟုတ်ပါကျွန်တော်အထက်တွင်ကောင်းငင်ကြီးရှိနေသည်ဟုသောအသိပင်ကျွန်တော်မှမရှိခဲ့ပါမြို့ပြကြီးစီးပွားရေးနှင့်လူမှုရေးတန်လျာမှာစိတ်ပါလက်ပါလှည့်ပတ်နေထိုင်ရင်ကျွန်တော်နဲ့တဘာဝတရားသည်ဝေးရဝေးရလာခဲ့သည်ဒါကိုလည်းကျွန်တော်စိတ်အနှောက်အယှက်မဖြစ်ခဲ့ကျယ်ရီလာတွေကိုမမြင်ရလို့လည်းမတန်းတရခဲ့ကျွန်တော်အလုပ်ကလည်းလရီကျယ်ရီတိမ်တွေနဲ့တော်တော်ဝေးပါသည်ဘန်လီမစ်တက်ဌာနခွဲတစ်ခုမှဝန်ထမ်းတစ်ယောက်သည်ငွေစုစာအုပ်များ၊စည်ရင်းအင်းများ၊ငွေဆက်ကူများနဲ့လူမျက်နှာများလက်များကိုသာတစ်နေ့ပြီးတစ်နေ့တွေ့မြင်ရင်းနှီးနေကြရသည်ဖြစ်ရာစိတ်ကူးတက်တဲ့အရာများဟုထင်ရလောက်အောင်မိမိနှင့်ဝေးလံသောထိုသဘာဝတရားကိုလစ်လျူရှုခဲ့သည်မှာမထူးဆန်းပါထူးဆန်းသည်မှာယခုအခါထိုအရာများကိုသတိတရရှာဖွေစောင့်ကြည့်ရလာခြင်းဖြင့်ဖြစ်သည်လပြိလာတစ်ခုမိုးကုတ်ဆဝိုင်းမှစတင်ထွက်ပေါ်လာခြင်းမှစ၍ခက်မြင့်မြင့်ကောင်းကင်သို့နေရာယူခြင်းအထိကျွန်တော်စောင့်ကြည့်ငေးမောနေခဲ့သည်ကိုကျွန်တော်ယုံမှလှုပ်ဖို့ကံပြများကျွန်တော်အခန်းနေခြင်းများသူတို့သိသွားရင်တော်တော်အံ့ဩကြပါလိမ့်မည်ကျွန်တော်ယူသွတ်သွားပြီးမှမထင်ရသူများသည်ကျွန်တော်ခတ်ကြောင်ကြောင်ဖြစ်သွားပြီးဟုထင်ကြပါလိမ့်မည်ခင်ဗျားတို့ကျွန်တော်နှင့်ပေါင်းသင်းဆက်ဆံရာတွင်စိတ်တန့်စီလူသောစေတနာဖြင့်ကျွန်တော်ဤကိစ္စကိုရှင်းလင်းပြောပြဖို့လိုပါသည်သို့သောဤကိစ္စမှာကျွန်တော်ကိုယ်တိုင်ပင်မရှင်းလင်းသေးသောပြဿနာဖြစ်၍ခင်ဗျားတို့ကိုကျွန်တော်ယခုအချိန်မှမရှင်းပြနိုင်သေးပါလာသည်လူသားများကိုဆဲဆောင်နိုင်ပါသလားဆဲဆောင်နိုင်သည်ဆိုရင်မြည်သည့်ဂုံတက်တိများဖြင့်ဆဲဆောင်နိုင်ပါသနည်းမြည်သည့်အတိုင်းအတာအထိဆဲဆောင်လေးရှိပါသနည်းပြောရရင်တော့လာသည်ကျွန်တော်အတွက်အလွန်ခက်ခဲသောပုစာတစ်ပုဒ်ဖြစ်၏ထိုပုစာကိုကျွန်တော်အားမေးခဲ့သူမှာကျွန်တော်ဇနီးဖြစ်ပါသည်ကျွန်တော်ဇနီးသည်အရာရာတွင်ခင်နောက်ပြန်ဆွဲသည့်အမြင်ရှိသူဖြစ်၏သူမကိုတက်တက်ညာညာပြောရလျင်ဂန္ဓဝင်အမြင်ရှိသူဟုခေါ်နိုင်မည်ထင်ပါသည်ဘလောက်များဂန္ဓဝင်ဆန်လိုက်တလဲဆိုရင်နာမည်ကခင်မြများတဲ့သူ့ကိုကျွန်တော်ကမြတ်ဟုခေါ်ရပါသည်ကျွန်တော်တို့ဇနီးမောင်နှံသည်တယောက်ကိုတယောက်အလွန်ချစ်မြတ်နိုးကြပါသည်မြတ်သည်တောမြို့လေးတစ်ခုတွင်မွေးဖွားကြည်ပြင်းခဲ့၏ကျွန်တော်နှင့်လက်ထပ်ပြီးသောအခါကျွန်တော်နေထိုင်ရာမြို့တော်ကြီးသို့လိုက်ပါလာခဲ့ပါသည်မြို့တော်ကြီးသို့ရောက်ခါသာကာလများ၌မြတ်သည်ဘဝကိုကျဉ်းနှံ့ပျော်ရွှင်ခဲ့သည်ဟုကျွန်တော်ထင်ပါသည်အမခံလှပထူးဆန်းသောအဆောက်အအုံများမိုးသူထီလူမတတ်မြင့်မားသည့်တိုက်ကြီးများနှစ်ထပ်မော်တော်ကားလမ်းများရင်သွားလာရန်ဆောက်ထားသည့်တံတားကြီးများမြစ်ကူးချောင်းကူးတံတားကြီးများခန့်ညားလှပသည့်ရုပ်ရှင်ယုံကြီးများအာကစားကွင်းနှင့်ဘူရာယုံကြီးများကိုမြသည်တအံ့တအောငေးမောနေခဲ့ဘူး၏အဝေးတီကားဂိတ်စခန်းသို့ရောက်စဉ်လေရင်ကွင်းစီမှအတန်းကျဉ်လောင်စွာမြည်ဟင်းပြီးကောင်းငင်သို့တက်လာသည့်ချက်လေရင်ကြီးများကိုအထိတ်တလန့်ထုံနောက်သဘောကျစွာမော့ကြည့်ပြုံးရခဲ့ဘူးသည်လေအေးဆက်တက်ထားသည့်စလွန်ကားကိုသဘောကျကျဉ်းနှက်ခဲ့ဘူးသည်ကြီးကျယ်ခမ်းနားသောကုန်းတိုက်ကြီးများတွင်လူကျင်သမျှပစ္စည်းတို့ကိုအမျိုးအမည်စုံလင်စွာတွေ့မြင်ဝယ်ယူရသဖြင့်ကလေးတယောက်လိုပင်သဘောကျခဲ့ဘူးသည်မှန်နံရံများမှန်တကားများဖြင့်လေအေးဆက်တက်ထားသည့်ကျွန်တော်ရုံငန်းကိုတရက်လိုက်လာစဉ်ကကျဉ်းနှက်နှစ်သက်သွားခဲ့ဘူးသည်ထို့ကြောင့်လည်းများသည်မြို့တော်ကြီးမှကျွန်တော်ဇနီးအဖြစ်လူရာဝင်ရခြင်းအပေါ်ပြောရှင်နှစ်သိမ့်နိုင်လိမ့်မည်ဟုကျွန်တော်ထင်ခဲ့၏ရိုးသားဖြောက်မှန်သောဇနီးတစ်ယောက်ကိုရရှိထားခြင်းအပေါ်ကျွန်တော်ကလည်းဂုဏ်ယူကျေနပ်နိုင်လိမ့်မည်ဟုကျွန်တော်ထင်ခဲ့၏သို့သောကျွန်တော်အထင်များမှားယွင်းခဲ့သည်ဒါကိုလည်းကျွန်တော်ချက်ချင်းမသိခဲ့တဖြည်းဖြည်းချင်းကာလကြာမြင့်လာမှအနည်းအပါကျွန်တော်ရင်းမိခဲ့ရခြင်းဖြစ်ပါသည်မြတ်အပေါ်ကျွန်တော်စိတ်ပြည့်ရခြင်းမှမြတ်သည်တိုက်ခန်းခြင်းချင်းမှနေထိုင်ရသည့်ဘဝနှင့်ဘယ်လိုမှအနေသားကြမလာခြင်းကြောင့်ဖြစ်သည်ဧကံဧကံသမင်းစားကမိဘကံဟု၍ကျွန်တော်ကတတ်နိုင်သမျှအခန်းဖွဲ့ပေးခဲ့တော်လဲမြတ်ဤစိတ်ကကျဉ်းကျက်နေသည်အဘုလှမ်းစရာနေရာတွေအများကြီးရှိပါလျက်သမင်းစားကနှင့်မိဘကံမှာကြိုတန်းတန်း၍အဘုလှမ်းကျက်လှမ်းသည်
一看那嘛没有带脸呀，那嘛脸呢？真叫地胡说个！一看是地狗喵，别都学语，真尼嘛没有带钱带地。真老呢，就爱在巴拉语嘞，喵的，他妈一路过，你也学样是古人都好奇。真老一看到嘛，你五片彩票他都可蒙面一个，喵个，寂寞你的地。他这边的哪个？他一个钱，阿哥一个嘛，少年有没？真老个，你是不打扰彻底有听到呀？喵个，喵个，没得。喵，第三样，阿路这是月小半年，电木好补个。今次是真比路他到南阳堂个东山森林我嘛，喵的，冷冷米的喵，不是喵个，随便点他来。你们一路来等一路也不重要，来办那一路西不连路，西不里路，西不拉路也不重要嘞个。什么嘛，吃的路你们讲什么讲点他来。先说了，这是电木好补啦，哥呀。大姐，过生啊，把电木他拉喽。班赛欧雷的库德里，多么好！不不有的库德里，在那样他到身边的护表脸，喵个面貌就来的。今朝是搞个那么看来的路，木牙变皮的。喵，二里新来什么瓜？哪个来？哎呦，没点嘛呢？多多，东篱笆家罗卡，什么嘛必须瞄准要你变到的。这边欧土比西凉到喵对，今朝再看一抽干今年里嘛搞笑啊，真的，生意都卡变皮的。出都卡的，喵一都卡么好，真好一都卡皮的。一出干江面一出宝马，搭他到丹斯卡里人，买啥面是便宜面，小腿被手内的卡，一的最边江面宝马，前面是一体乡里绕的。喵老，丹斯卡嘛干净里头，哎呀喵啊漂亮，心灵丹斯开那卡，喵的奶奶蹲手上哪敢意？得卡得卡，丹斯卡嘛焦的。把这水里不漏，我要多少米地呀？喂，一撮包龙啊，被送你了得意。今朝就算变成没压多看，一百遍的刘德玛我可以压的。托给啥子？庙里的第一看彻底户，今朝个不点路行过，庙个也没意。今朝是嘛咯？一撮人，一个招标我呢，现在的没几包啊，庙在这边的是多少喂？一撮路来高嘛高，我小路来高嘛高，我烂路来高嘛高。苦路真真正正的，起码龙路得不哩？地老哩吃大呗，够干高嘞，没办。你上土哩，寂寞咯，只能多大哩，必须嫁给伢了吧呗？没路多呢咯，拉么奶奶过伢呀？三到七度变成伢人，伢的只能对，奶奶那人工智能不么高哩，伊能什么都有吃的。不然啥国家保护未必他完嘞，别帮么帮的，嘿我努一年吃别多嘞。那伢老吴见我们那等来，伢个现在嘛，身边某里太在意，有啥事，谁叫叫伢人们，身边某里挖天里在意。第二天你妈现在，人家伢现在，吃掉你牛种啥物事，怕谁给做嘞？见我是你的，得苦嘛，拼了高天么跑来。明明牛么家多，现在就个，你得喊上代的提来，见我个都不让么进来。图卡，伢呢见我的，第一回给啥里面嘛啥？这波拉归来呀，皮拉给的。娘，哥看看那天下来毛呢？苞米谷别来米谷么带呀？海路先闹带呀来过，上那排谷海路吃到么带呀来？呸呸，没么路带么呸？这妈妈么带不啦？哥那样嘛苞米谷连来干几谷啦嘞？这侬个都看着看娘谷得了谁带呀？别个老母一个带了嘛来娘哎，没么他不表了吧？这卡没人闹的卡不，谁问啥人带多少钱呗？没谁问啥了，没么带多少呗。今朝个这点脸嘞，伢个从北边表现人里面便宜，伢谁给这个二七多嘛？好把握住，今朝挺爱的。都说伢的又会带走体力的啦，今朝没对难的。伢个今朝把这种苦忍住了，伢的今朝你们不得死呀呗？查给啥伢把是说忍住苦伢的便宜。古罗杨公子的呀，得离苦了喏，买烟来干嘞，表面呢咯，路啊慢的难得。这看见人家谁锻炼，谁在呢？人家老人弟弟，好一老子搞歪理的嘛，都七十老公不犀利，我见面，等你等你，这样伢子那样，那我养你家嘛咯，别搞那嘛没用过耶。阿龙都苦的太过要不，等等这别问你了，谁问我说干你了嘞？伢子，当阿哥立片杀鸡精。那事情没啊，真有钱没？
အလေးချိန်ကိုမှန်းဆတဲ့သူဖြစ်သည်။တမာရီချိန်တွင်လို့မကြာခဏသွားရောက်ချိန်တွေသူမှာညတယောက်သာရှိမည်ထင်။ဒီကလူတွေမသိကြလို့များလားဟင်အကိုညကဆိတ်ရှုပ်စွာမေးဘူး။ဘယ်မသိပဲရှိပါလဲညာ။သိမှာပေါ့။ဒါပေမဲ့အားလုံးဟာခုအလုပ်ကိစ္စတွေမပြီးမှစိုးရိမ်နေတဲ့လူတွေ။ခက်တွက်တွက်လားခက်တွက်တွက်ပြန်။ဒါကိုအချိန်ကုန်မခံနိုင်လို့ပဲဖြစ်မှာပေါ့။ကျွန်တော်မသိနိုင်တော့ကိစ္စအတွက်ကျွန်တော်မသိတော့အင်ရှင်မာများ၏စိတ်ဓာတ်ကိုကိုချင်းစာပြီးခံမှန်းပေးပြီးတော့မြကမျက်မှောင်ကျုပ်၍ခေါင်းယမ်းနေခဲ့ပါသည်အကိုတို့ရံကလေးကလည်းမလက်ဆက်ဘူးနော်ကျမတို့မြို့မှာဆိုလေးကတိတ်လက်ဆက်တာပဲလေခွင်းတွေစီကဖြတ်လာတဲ့လေမြစ်ပင်စီကဖြတ်လာတဲ့လေတောင်ကုန်းတွေစီကဖြတ်လာတဲ့လေအေးစိတ်နေတာကိုကိုရဲ့အခုဖြင့်ကျမအသက်ရှူရတာမကောင်းဘူးစိတ်လေးတွေကလည်းတောက်လိုက်ကြတာတစ်မျိုးလုံးအစိတ်တွေပြန့်နေပြီထင်တယ်ကျွန်တော်တောက်လက်စာ secret ကိုမျက်စောင်းထိုး၍ပြောသေး၏ကိုစလိတောက်တာများမချိုက်ဘူးလားတမီးစားဘွားတို့ကရင်ခုန်မှုမျိုးဖြင့်ကျွန်တော်ကစနောက်ရင်မောလိုသည့်အခါညကမျက်နှာသားတီတီဖြင့်ခေါင်းယမ်းခဲ့သည်ကိုကဥတီပြောနေတာမဟုတ်ပါဘူးလူအလုံးကိုကိုကိုဖြတ်စည်းနေကြတာကိုမမြင်ချင်လုံးလို့ပါညသည်မြို့တော်ကြီးနှင့်ပတ်သက်သမျှမကောင်းသည့်အရာများအကြောင်းပြောလိုသည့်အခါတိုင်းမြို့တော်ကြီးကိုကျွန်တော်ပိုင်ဆိုင်တကယ်ဆိုဆွဆွဲရသည်အကိုတို့မြို့ကြီးတဲ့အကိုတို့မှာကောင်းငင်မှာကျယ်ရီနည်းနည်းလေးရဲ့နော်ကျမတို့စီမှာတော့ကောင်းငင်မှာကျယ်ပြီးအပြည့်ပဲအကိုရဲ့ယူးမကောင်းငင်ဒီတပါကြီးတွင်ဒီတစ်ခုသာရှိသည်မဟုတ်လားကျွန်တော်တို့မြို့ကကောင်းငင်နဲ့ညတို့မြို့ကကောင်းငင်တစ်ခုလည်းပဲမဟုတ်လားသို့သောညပြောတာမှန်ပါသည်ကျွန်တော်တို့မြို့ကြီးတွင်လူဦးရေထူထပ်မှုတစ်ပင်နေပါမှုဆက်ရုံညစ်အကြီးအငွေများမော်တော်ကားအိတ်စောအငွေများဆလေးအငွေများညောင်းငွေများများပြားမှုတန်းငွေများများပြားမှုစသည့်အချက်များကြောင့်ကောင်းငင်တွင်မှိုင်းများဖြင့်ပြည့်ကျက်နေနိုင်သည်ကောင်းငင်ကတိမ်များ၏အောက်ပိုင်းတွင်တန်းငွေမှိုင်းများဖြင့်ပိတ်ဆို့နေနိုင်သည်ထို့အခါကျွန်တော်တို့သည်အာကာသတွင်တည်ရှိနေသောကျယ်များကိုအတိုင်းအဆမရှိထိုးဖောက်မြင်နိုင်စွမ်းမည်မဟုတ်ပေအကိုတို့မြို့မှာလူတွေကပြုံးတဲ့အခါမျက်လုံးကမပြုံးဘူးနော်ပါးစပ်ကလည်းပြုံးကြတယ်ရှာရှာပူပူမျက်ကပြောတော့ကျွန်တော်ရီမောပြစ်လိုက်ရသည်ကျွန်တော်ဒီဘဝမှာအရေးအထားဆုံးကစည်ရင်းများ၊ကနန်းများ၊ငွေဆက်ကူများလာဖြစ်၏။လူတွေ၏အပြုံးကိုကျွန်တော်မသိဘူး။လူတွေ၏အပြုံးကိုခွဲခြားစီစဉ်ရလဲကျွန်တော်မှအချိန်မရသေးဘူး။ကျွန်တော်ပတ်ဝန်းကျင်မှာလူများသည်လဲကျွန်တော်အပြုံးကျွန်တော်မျက်လုံးကိုခွဲခြားစိတ်ချရန်အချိန်မရပေ။ကျွန်တော်တို့အားလုံးသည်အရာရာကိုအချိန်လူ၏ပြည်စည်းအောင်ဆောင်ရွက်လုပ်ကိုင်နေကြရသည်များဖြစ်သည်။ကျွန်တော်ဇနီးကတော့ကျွန်တော်ရုံးသွားနေစဉ်တစ်ချိန်လုံးတိုက်ခန်းမှာအကူမင်းကလေးတစ်ယောက်နဲ့ကျင်းကြီးကြီးငွေစာကြံရည်နေခဲ့သည်ဆိုတော့သူမမှာတွေးတောစရာကိစ္စများများပြားလိမ့်မည်နားမလည်နိုင်စရာကိစ္စများလည်းများပြားလိမ့်မည်စိတ်ကူးမှန်းဆစရာကိစ္စများလည်းများပြားလိမ့်မည်ကျွန်တော်ထိုက်တင်သလောက်သဘောပေါက်ထားခဲ့ပါသည်သို့တော့ကျွန်တော်သိရသလောက်တော့ကျွန်တော်နဲ့တမီးကြီးစားတဲ့၃နှစ်အိမ်ဆောင်တဲ့၃နှစ်စုစုပေါင်း၆နှစ်ကာလကြာမြင့်ခဲ့သည့်တိုင်အောင်ကျွန်တော်ဇနီးများသည်စိတ်ကူးရင်တက်ခဲ့သည်မဟုတ်ပါတခါတုန်းကညနေခင်းအချိန်ကျွန်တော်ရုံးမအပြန်၌ကျွန်တော်တို့အခန်းဝရန်တာသို့မော့ကြည့်လိုက်သောအခါညကိုဝရန်တာမှာရက်လက်ရှိသည်ကိုမြင်ရသည်အရာရာကိုရိုးစင်းစွာတွေးတတ်သူညဤကိုစားညဤအတွေ့ကိုကျွန်တော်နားလည်လိုက်သည်မှာညသည်တင်းဤညင်းငွေစွာဖြင့်ခင်မွန်းသည်ကိုညှော်နေခြင်းဖြစ်လိမ့်မည်ဟု၏သို့သောကျွန်တော်အထင်မှားခဲ့ပါသည်ညဘာလုပ်နေရလဲကိုနောက်ကြလို့လား15မိနစ်လောက်ပဲနောက်ကြတာပါညရဲ့မဟုတ်ပါဘူးကိုရဲ့ကျွန်မဟောဟိုကတိမ်နေကိုကြည့်နေတာပါညာဤမသိနားမလဲစွာယူအမှုကိုကျွန်တော်ရည်မောမိသေး၏လက်ပတ်ပါနဲ့တော့မိမဆိုလျင်ခင်မိုးသည်စိတ်ခံစားမှုနူးညံ့နှစ်သိမ့်နိုင်အောင်ရေးလိုက်ငားလိုက်ရှင်းချကလိန်ညာပေးမိပေလိမ့်မည်ညာကတော့ထောက်မှန်သည်ဟုပဲချီးကျူးရမလားမသိနားမလဲရန်ကောဟုအပြစ်ဆိုရလိမ့်မလားကျွန်တော်မတွေးတတ်ပါကျွန်တော်ဇနီးသည်တိမ်တွေကိုချစ်ရလောက်အောင်စိတ်ကူးရင်တတ်သူမဟုတ်ကြောင်းကျွန်တော်သိနေပြီပို၍ပင်နားမလဲနိုင်အောင်ဖြစ်ပါသည်ထွေထွေထူးထူးလည်းဆက်မမေ့မြန်းမိပါတလောစီကတော့ကျွန်တော်ဇနီးသည်သူမရောက်ခဲ့ဘူးသောသို့မဟုတ်နေထိုင်ခဲ့ဘူးသောတောမြို့လေးများအကြောင်းစိတ်လိုလဲရပြောပြနေခဲ့၏ညပြောပြသည့်မြို့ကလေးသည်လူဦးရေ 4-5 ထောင်သာရှိသောမြို့သေးသေးလေးဖြစ်သည်ပတ်ဝန်းကျင်တွင်လေခွင်းများရာခင်းများရှိသည်လူအများသည်စပားဆိုင်ချင်းဆန်ကြိတ်ချင်းဝါဆိုင်ချင်းပြောင်းပင်နှမ်းတို့ကိုစိုက်ပျိုးခြင်းဖြင့်အသက်မွေးကြသည်ဟောင်းနှမ်းသောပြည်တော်အင်ကြီးများသည်ရေနံကြီးဝဝတုတ်ထားသဖြင့်မင်းနဲ့တောက်ပစွာခိုင်ခန့်နေ၏တိုက်ဆိုလင်းလဲဒုရေထူထဲသောအုတ်နီတိုက်အဟောင်းများဖြစ်၏ဈေးသည်နန်းနေခင်းမှသာစီကားပြီး
你连年年有人，谁养都要，喂都要，没谁的老板撇的。哎，你妈谁的一个脸没哭过呀？阿龙啊，怎么又对你家人？阿龙啊，都听啊，脸慢慢的不不哒哒，前边的家人。后路地路啊，怎么又都说啥跑得这难看，弄死家人？都说叫你啊，你帮谁？你生啊，你养你俩的，阿爹阿奶没水的，阿爹是死对了。牛爹爹里人，刘兰娘我弟弟，娘阿来刘兰我弟弟领你。今朝路牛老爷嘛，你听下这张爷娘说的人，文贵高见，不怕些地母多得呀，你俩娘家见，刘母爷生的你妈见了难度，咪咪阿刘瑞阿没提见，咪咪阿来刘瑞我没提见，所以张爷的苦来八万亿。咪咪我没提到刘娘，咪咪阿没提到刘娘一家人，今朝的不怕我龙江庄六块双，突然。你看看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 没有不哎路是路真的没有吧不你要没有嘛唱了也没记不哎呀我表明了路也零二堂是的没有嘛唱了也记你了图没有的 American 优先高瑞的高路都是有个力的这种嘛不都得真的爸妈没表表你要把表情来说了真的地步没就咋给你吧这么没有嘛也在干的也为了没不够你今天干的大家都有了也认为你要一些哎呦哎呦这些还单身的啦不把单身的那么是有的是你的呗那边这是明白了没他们来来那么也没来那么来是有的也有的那样的把你开有的对我不能来了这种感觉我三个成绩片可提的没给你高年龄我来了不过呀这就是人类到那些老年的这就是你的嘛另外找到那些特点的一个年月了，一部嘛就得比年月要了不？那就对你嘛，别担那担啥，那他妈担这比，啥地铁条路要来你家里有些？过啥地那个一部就小车比人家路要来，那就对你个啥地带没把握？第二，地带没连呢，我说年月要来呗。第二，你要来对哪嘛不？不老别买来给不好了喏。今朝个，等哪个有那得闲钱，没地带说话着，没吃吃了，人家就你一。哦，俺那表姐刚买了一个月，这个路连南门看那门，我今天走到镇内西的时候，可以嘛？莫打那手游的，危机人类都来拿呗。明日没有人，这边几秒的急忙来，楼底要两片配备门来啊，三不等急忙到边几秒时间的，第一挖一片没有的，人家一秒来，这拍马到的，这拍马面，压的乌路的，你得是关系的。怎么没有嘛？三五路啊，三五路呢？都往一来过，没五路嘛？罗，第一队的该追上来，当里的该拉来，里下车队比勒三的呀，这边也叫呢，对面不会一声的呀哦。亚弟都没有人，天下国标着对面的德山呀，修改庙哦，今朝是你个满山绵羊农民楼庙片，标标给瓦的。那起码你也让标乌啦，今朝庙啊，蔬菜所经营美味哦。娘啊，今朝我中意个，刚养嫁给伊。哦，哎呦，这边的表人好保护个耶。一哭嘛，今朝得他咪比。娘的，一年嘛，你呀，表娃子好么撇个吧。今朝娘我心里么对的卡，苏布金毛咪的撇娘我一哭卡，将来身上不跑金米了。娘一年也娘人，娘几乎娘么保护嘛呜呼，谁得大呀咪比。今朝恁娘可老个啥子卡娘比脸。今朝个啦，表哥呢小 baby， 他出多阿的几遍吃饭的哟。哥哥哥，龙江话现在白米。你呢嘛，印度讲文历史比，印度要的客人今朝多大瑞个 baby 比。然后帮忙带牛年大爷说是他表哥，现在食堂没有钱，今朝印天拉历史班的。第一桌今朝的哥哥哥的爸爸见面了要加一些，今朝讲历史班的。豆豆，你可前家嘛，今朝晚上帮跑对面边的嘛。今朝恁是干么样子的呢？今朝一年嘛，脱垮多少钱呢？娘的，怎么一多大呢？哪几亩呢？万年亩呢？个，白露皮表两块有的嘞。要家呢，人家青山羊腿皮新鲜的多，怎么一年嘛是干么样个？白马端茶叶，
ပြီးဆုံးစေခဲ့တယ်လဲဒါတွေကိုကျွန်တော်မသိပါကျွန်တော်သိဒီမှာကျွန်တော်ဒေါသပြေပြီးအိမ်ပြန်ရောက်လာချိန်တွင်မြသည်ဝရန်တာမှာထွက်ရစ်မတ်တရပြီးကောင်းငင်သို့မောကြည့်နေတတ်၏ကောင်းငင်မှာတိမ်လေးတွေရှိခြင်းရှိမည်သို့မဟုတ်လာချမ်းခွေးကလေးရှိခြင်းရှိမည်သို့မဟုတ်လာသေးဝန်ရှိခြင်းရှိမည်သို့မဟုတ်ကျဲအနေအပါရှိခြင်းရှိမည်မြဟုကျွန်တော်စတင်နှုတ်ဆက်သည့်အခါမြသည်ဘာမှနာကျင်မှုမရှိပဂရိရှင်လင်းသောမျက်နှာပေးဖြင့်အကိုဟုမြင်သာစွာထူးတတ်သည်ကျွန်တော်ကလင်းတစ်ဖက်ကမ်းလျက်ပြုံးပြလိုက်သည့်အခါမြသည်ကျွန်တော်တို့နှစ်ဦးအကြားဘာမှအစီအတာမရှိခဲ့ဘူးလေဟန်ဖြင့်ကျွန်တော်ရင်ဝင်နေသူအလိုက်တင်ဝင်ရောက်လာတတ်လေသည်အိမ်မဆင်းဆင်းချင်းလေကားအချိုးအကွေ့များမှတွေ့ရအုံနံရံကိုလက်သီးဖြင့်ထိုးလျက်ဒေါသကိုလမ်းကြောင်းလွှဲပြရသောကျွန်တော်အဖြစ်ကိုမျှမသိထို့အတူပင်ကျွန်တော်မရှိသည့်အချိန်ကာလအတွင်းမျှဤဒေါသတို့ကိုဘယ်အရာဖြင့်လမ်းကြောင်းလွှဲပြခဲ့ရသလဲဟုမျှကိုကျွန်တော်မမေးခဲ့မိပါပထမပိုင်းကာလများစီကတော့မိမတယောက်ဤဒေါသကိုလမ်းကြောင်းလွှဲပေးเสียပစ္စည်းကရိယာအစုံအလင်းမိဖို့ကြောင့်နှဲမှရှိသည်ဟုစိတ်ချထားခဲ့၏။မြသည်ကြက်ဥများကိုပောက်ခွဲပစ်နိုင်သည်။ဖန်ခွက်များကြွေပကံများကိုပောက်ခွဲပစ်နိုင်သည်။သို့သောနောက်ပိုင်းမှာထိုသို့မဟုတ်မှန်ကျွန်တော်သိလာခဲ့သည်။မြသည်ကျွန်တော်အပေါ်တက်ရောက်နေသည့်သူမ၏ဒေါသအတွက်ဘယ်အရာဖြင့်အစားထိုးပေးခဲ့သလဲ။ဘယ်အရာပေါ်လမ်းလွှဲပေးအပ်ခဲ့သလဲ။ကျွန်တော်မသိနိုင်တော့သည့်အချင်းအရာသာဖြစ်ပါသည်။ဝရန်တာမှာမျှော်ကြည့်မောကြည့်တတ်သည့်မြည်ဤအကျင့်ကိုကျွန်တော်အိမ်ပြန်ခြင်းအားစောင့်မျှော်ရမှရသည့်အကျင့်ဟုပင်ကျွန်တော်ထင်ခဲ့သည်မြို့တော်ကြီးကိုမြည်စိတ်ကုန်လာသည်ကိုကျွန်တော်သိသောအခါမြည်ဤစိတ်အပြောင်းအလဲအတွက်ခီးထွက်ရန်ကျွန်တော်ကြိုတင်ကြံစီခဲ့ပြီးမြည်ကိုအနီးကပ်အချိန်ရောက်မှဖွင့်ပြောခဲ့သည်မြည်ရေကိုရိုဟော်ရီမြို့ကြီးကနေ10ရက်လောက်ထွက်ပြေးကြသလားမြည်သွားခြင်းနဲ့တောင်တန်းတွေလေကွင်းတွေမြစ်တွေစီနောက်ပြီးလက်ဆက်တဲ့လေးလေးစီကိုသွားကြမယ်ကျွန်တော်မျှော်လင့်ထားသည်ကမြသည်မျက်ဝန်းများတောက်ပလျက်တအံ့တအော်ကြည်နူးပျော်ရွှင်စွာရီမောပေလိမ့်မည်ဟုသည့်အဖြစ်အပျက်သို့သောတကယ်တမ်းကျတော့မြသည်မထူးခြားသောတာမန်အပြုံးလေးဖြင့်လက်ခံခဲ့သည်မြတို့ရောင်လေးကိုသွားလဲခြင်းလားမြကဖြင်းညင်းစွာကောင်းခါရမ်းပါသည်အဲ့ဒီမှာအဖေလည်းမရှိတော့ဘူးအမေလည်းမရှိတော့ဘူးလေအကူကျမတွေ့တာစရာဘာမှမရှိတော့တာကျမရဲ့မြို့ကလေးဟာတခြားမြို့လေး30လို့ပါပဲပိုပြီးမထူးခြားနိုင်ပါဘူးအခုသွားကျင်တဲ့မြို့ကိုသွားကြတာပေါ့ကလောပင်တရမန္တလေးစကိုင်းနဲ့ပကံညာဦးမြို့များသို့ခီးထွက်ရန်ကျွန်တော်ဆုံးဖြတ်လိုက်ရပါသည်ယထာခီးစဉ်ကာလန်ခီးစဉ်နဲ့မြ၏စိတ်ကျင်လည်မှုအတွက်တင်မောခီးစဉ်ကိုပါထည့်၍စီစဉ်လိုက်ပါသည်တောင်ပေါ်ဒေသရှုခင်းအညာရှုခင်းဖျားစီဒီပထိုးများရှုခင်းနဲ့အတူအဆုံးမရှိကျယ်ပြန့်လာသောကောင်းကင်မြေနှင့်မရေတွက်နိုင်အောင်များပြားပြင့်နှံ့နေသောလင်းလက်သည့်ကျယ်လင်းများ၏ရှုခင်းသည်မြောက်ကိုသာမကကျွန်တော်ကိုပင်ကြည်နူးလှိုင်လဲစေခဲ့သည်။ပြန်တွေးကြည့်တော့ထိုခီးကာလ10ရက်သည်ကျွန်တော်နှင့်မြအကြားမှာဘာရန်စကားမှမဆိုရသောဘာဒေါသမှမထွက်ရသောချမ်းမြေ့စိတ်ငြိမ်သည့်အဖိုးတန်ကာလလေးပဲဖြစ်သည်။နောက်နှစ်တွင်မှလည်းတိထက်ပို၍ရက်အားရအောင်စီစဉ်ပြီးညနေကျွန်တော်နှစ်ယောက်အတူခီးထွက်ကြမည်ဆယ်ရက်တာမျှငင်းချမ်းကြည်နူးစွာအသည့်ဖြစ်တည်သောချစ်ချင်းဖြင့်ကျွန်တော်တို့နှစ်ယောက်သည်လာမည့်တစ်နှစ်တာကာလကိုရင်ဆိုင်ရန်ခွန်အားတတ်သည့်များကိုရရှိပေလိမ့်မည်ထိုအတွေ့သည်ကျွန်တော်ရင်ထဲမှသာတိုင်တီဆုံးဖြတ်လျက်ညကိုမပြောမိတော့အတွေ့ဖြစ်သည်ညကိုဘာကြောင့်မပြောမိပါလဲဟုပြန်တွေးကြည့်တော့လဲရေရရာမသိပြောဖို့စဉ်းစားပြီးမပြောလိုက်မိတာလားသို့မဟုတ်ပြောဖို့ကိုတတိမရလားကျွန်တော်မခွဲခြားနိုင်ခဲ့ပြီကျွန်တော်ဘယ်တော့မှမမေ့နိုင်တော့မည်ညတညရှိသည်ထိုညသည်ကျွန်တော်တို့ခရီးဤနောက်ဆုံးညဖြစ်သည်ပကံညာဦးမှအပြန်တွင်ကျွန်တော်ဆွေမျိုးများရှိသောမြို့သေးသေးလေးတစ်မြို့မှကျွန်တော်ဆန္ဒဖြင့်တရက်ဝင်နာခိုကြသည်ထိုကာလသည်ကျွန်တော်နှင့်ညဤဘဝမှနှုတ်ယူ၍ရလျင်ပြန်နှုတ်ယူလိုက်ထင်သောကာလကလေးဖြစ်၏တကယ့်အဖြစ်မှန်တွင်ကျွန်တော်တို့သည်မိမိတို့ဘဝမှမည်သည့်ကနန်းတလုံးကိုသောမျှနှုတ်ယူခွင့်မရှိနိုင်ပါကျွန်တော်တို့တဲခိုသည့်အိမ်သည်ခြံဝိုင်းကျယ်ပြန့်သည်ခြိတန်းရှိတစ်သားအိမ်ကြီးဖြစ်သည်ရေနံကြီးတုတ်ထားပြီးမဲနှက်ခိုင်ကန့်သောအိမ်ကြီးဖြစ်သည်မျှအလွန်သဘောကျသောအိမ်အမျိုးအစားဖြစ်သည်ထို့ထက်ပို၍မျှကိုအံ့ဩရှင်လန်းစေသည်ဟုကျွန်တော်ထင်ခဲ့သောအရာမှာခြံဝိုင်းရှိကရေရင်းကြီးပင်ဖြစ်သည်ရေရင်းကြီးသည်အချင်းငါးပင်ဤပါကျယ်ဝန်း၏ရေရင်းပေါင်မှာထူထဲစွာနှိမ်သောပြိလက်မြေကင်ထားသည့်ပေါင်ဖြစ်သည်ရေရင်းနှကန်းပေါင်သည်ကျွန်တော်လက်နှင့်ထိလိုက်သောအခါအ
အေးစိမ့်ပြီးအတွေ့ကိုပေး၏တမန်တလင်းအယောင်သည်လာရောင်အောင်မှပြောင်းလဲချုံမွနေလေသည်လူတွေပွတ်တိုက်ပါများ၍ချုံမွနေသောရေရင်းနှခမ်းကိုကျွန်တော်လက်ထောက်မိပြီးရေရင်းနှငုံးကြည့်လိုက်သောအခါဟိုးအောက်ခြေရှိရေပြင်၌လာပြည်လာ၏အရေးကိုမြင်ရသည်ထို့နောက်ကျွန်တော်မျက်နှာအဖြစ်ခမဲမဲအရေးထို့နောက်ညာ၏အရေးညာကလည်းကျွန်တော်ငုံးကြည့်သလိုပဲငုံးကြည့်လျက်ရီမောလိုက်သည်ညာ၏ရည်တံသည်ရည်ရင်းနှဆိုင်မှုလုံခြုံမှုကြောင့်လှိုင်းတံပောက်ကထူးဆန်းသောရည်တံတစ်ခုပမာထင်ရသည်ကျွန်တော်များကိုကြည့်လိုက်သည်ဘာရည်ရလဲများကပြုံးလျက်ကျွန်တော်ကိုကြည့်၏ကျမငငယ်တုန်းကပေါ့ငငယ်ဆိုတတော်ကိုငငယ်တုန်းကပါပဲကောင်းငင်ကလာဟာဘာလဲလို့မသိတတ်အောင်ငယ်သေးတဲ့အရွယ်ပေါ့အဲ့ဒီတုန်းကလာကိုသိပ်လိုချင်ခဲ့တာကျွန်တော်ခက်ဟက်ဟက်ရည်မောမိသည်လိုချင်ပေမဲ့လာကတိတ်ဝေးလို့နေဆိုတော့တိနေတဲ့အကူရဲ့အဲ့ဒီလိုနဲ့တနေ့ကျတော့အဖေကကျမကိုခြိထားပြီးကျမတို့အင်ရှိကရေရင်းကြီးတဲ့ကိုငုံကြည့်ရတော့ရေရင်းထဲမှာလာကိုမြင်တာဟုတ်ဒီတော့ကောင်းငင်ကလာဟာတိတ်ဝေးတယ်အဖေယူပေးနိုင်မှာမဟုတ်ဘူးရေရင်းထဲကလာကတော့နီးတယ်ရေပုံးကျိုးနဲ့ငင်းယူရင်အဖေယူပေးလို့ရမှာပဲလို့တွက်တဲ့ညဤအတန်မှာကလေးတယောက်ကိုပုံပြောပြနေသည့်အတန်မျိုးဖြစ်သည်ကျွန်တော်သည်ရည်ရင်းအုပ်တမန်တလင်းပေါင်ကိုမှီလျက်ငါ၏မျက်နှာကိုခက်ဆကငေးကြည့်မိပြီအဲ့ဒီတော့အဖေကိုယူခိုင်းတာပေါ့အဖေကရည်လိုက်တာမပြောပါနဲ့တော့ဒါပေမဲ့အဖေကကျမကိုအလိုလိုက်ပါတယ်ဘာလီတိုင်းတေးသေးလေးမြေကြီးပေါ်မှာချပေးပြီအဲ့ဒီအထဲမှာပေါ်နေတဲ့လကလေးကိုကျမကိုပေးရောကျမကငင်းတဲ့ဒီလကတေးသေးလေးရည်ရင်းထဲကလကကြီးကြီးကြီးလို့ဦးစားတဲ့မြကတစ်ချက်ရည်ပြန်သည်အဲ့ဒီတော့အဖေကကျမကိုဘဲလောက်အလိုလိုက်လဲဆိုရင်ရေရင်းထဲကလာကိုကျမအမိန်တန်းရေပုံးနဲ့ခက်ခတ်ပေးတာရေရင်းဝကလည်းရောက်ရေပုံးထဲကလာကလည်းပြောက်ရေရင်းထဲမှာပဲလာကချမ်းနေအဲ့လိုထက်ခါထက်ခါရေငင်ပြီးမှကျမကိုဖိဖိအားချော့ရတဲ့ဒါဖြင့်ညကတော်တော်ဆိုးခဲ့တာပေါ့နော်တော်ပါသေးရဲ့ညရဲ့အခုနေများရေရင်းထဲကလာကိုယူခိုင်းရင်ကိုရောဒုက္ခပဲညကျွန်တော်ပခုံးကိုမှီနှဲ့ကရင်မောသည်အိုးအခုကတော့ရေရင်းထဲကလာကိုမပူဇာတော့ပါဘူးကောင်းငင်ကလာကိုပဲပူဇာတော့မှာပေါ့ကျွန်တော်များကအစနောက်တက်လေပြီဟုကျွန်တော်သဘောကျစွာရင်မောခဲ့ပါသည်ထို့ညကကျွန်တော်တို့နှစ်ယောက်ကြည်နူးစွာအိမ်မောကျသွားခဲ့သည်အ ਨੇ ဆုံးပေါ့လေကြည်နူးစွာအိမ်မောကျသွားခဲ့သည်ဟုကျွန်တော်ထင်ပါသည်သို့သောနောက်တနေ့နန်းနဲ့အာယုံတက်ချိန်တွင်ကျွန်တော်ဘေးမှာများမရှိအိမ်သာမှာတောမြို့များ၏ထုံးစံအတိုင်းအိမ်နှင့်ခလန်းလန်းတွင်ရှိသဖြင့်အင်သာတို့သွားလို့လင်ကျွန်တော်ကိုနှိုးရံမြောက်ကိုမှားထားခဲ့ပြီသို့သောကျွန်တော်လိုက်တော်သောအခါတွင်လည်းထိုနေရာမှာမြောက်မရှိအင်းရှိမျက်နာတည့်ရေချိုးရာရေတိုင်ကြီးများဆင်းအိုးများရှိရာနေရာမှာလည်းမြောက်မရှိမြောက်ရေတအိမ်လုံးနှိုးတော်သောအခါမြောက်ကိုနေရာအနှံ့လိုက်ရှာကြသည်အိမ်ပတ်ဝန်းကျင်တစ်ခုလုံးဘယ်နေရာမှာမှမြောက်မရှိကျွန်တော်သည်နားမလည်နိုင်မှုသာများလျက်စိုးရင်တော့ကတဖြည်းဖြည်းမှဝင်ရောက်လာခဲ့သည်မြောက်နောက်ဆုံးမှာတော့ကျွန်တော်ဘယ်လို့မှမထင်မှတ်ခဲ့တော့အဖြစ်အပျက်ကို၆ချားနာကျင်စွာကျွန်တော်ရင်ဆိုင်လိုက်ရသည်ယေရှုရွှဲနေသောမြတ်၏အလောင်းကိုကျွန်တော်မြင်လိုက်ရသောအခါကျွန်တော်သည်တောကနှင့်နာကျင်ကြည်ကွဲမှု၆ချားတုံလုံးမှုတို့ဖြင့်တတိလက်လွတ်ဖြစ်သွားခဲ့ရပါသည်ညဘာဖြစ်သွားခဲ့သည်ဟုကျွန်တော်မသိပါ၆နှစ်တိုင်တိုင်ရင်းနှီးခဲ့သောညမှာဘာစိတ်ရောဂါမှမရှိကြောင်းကျွန်တော်သာလျှင်အသိဆုံးဖြစ်ပါသည်ညသည်ဘယ်တော့မှခက်ကြောင်ကြောင်ဇေယျရှိသူလည်းမဟုတ်။ညတည်သွားရင်အကိုတိစိတ်မယ်ဟုသည်။နာကြီးစကားတခွန်းတော်မှဒေါသအလျောက်ပြောဆိုခဲ့ခြင်းမရှိ။အများတကားလိုစာကလေးတစ်ချောင်းတလီမှလည်းထားရိုက်ခဲ့ခြင်းမရှိ။ကျွန်တော်နှင့်ညသည်ညအေယာဝင်သည့်အထိရန်စကားတခွန်းတော်မှမဆိုခဲ့ကြ။ညစိတ်အနှောက်အယှက်ဖြစ်မိစကားတခွန်းတော်မှလည်းကျွန်တော်ကလည်းမပြောခဲ့မိ။ကျွန်တော်တို့နှစ်ယောက်စိတ်လက်ပေါ်ပါစွာရင်မောခဲ့ကြသည်မဟုတ်လား။ဖြစ်နိုင်ပြီမှာရည်ရင်းပေါင်နှခမ်းသည်လိုအပ်သည့်ထက်ပို၍ချောမွန်နေခြင်း။တာမန်ရှိသည့်သည့်အမျက်ထက်ပို၍တော်တော်နှိမ့်နေခြင်း။ရည်ရင်းဘေးကအောက်ခြေအုပ်တမန်တလင်းသည်ရင်းနှီးတက်၍ချောနေခြင်း။ထိုအချက်များအရမတော်တဆပြုတ်ကျခဲ့သည်ဟုကျွန်တော်တို့ကောက်ချက်ချရပါလိမ့်မည်။ချစ်လှစွာသောဇနီးတဲ့တယောက်အိယာထဲမှထသွားသည်ကိုမသိလိုက်လေခြင်း။အလံစကားအော်လိုက်သည့်အာမေတိတ်တန်ကိုပင်မကြားလိုက်လေခြင်းဟု။နောင်တနှင့်ရှင်းရမှုများစွာဖြင့်ခြေခွဲတုန်လှုပ်သွားရသောကျွန်တော်သည်မြတ်ဤဖြစ်နိုင်ခြင်းများကိုတွက်ချက်စဉ်းစားအသေးပဲကောက်ရန်ဘယ်တော့မှခေါင်းအေးအေးသွေးအေးအေးတည်ငြိမ်နိုင်တော့မည်မဟုတ်ပါမိတို့တည်ဆုံးခဲ့ပြီဖြစ်စေကျွန်တော်ဇနီးကတော့တည်ဆုံးခဲ့ပြီကျွန်တော်ကိုတယောက်ထီးထားရခဲ့ပြီ
Mi tu ti sung ye di phit si, chano zin ni di, ye rin si tu chano ma ti lai phe, nao de chen twa bu chu za ge di. Ba chang twa ge ba de le, chano ma ti ba. Chano mya gu na le ge di hu mya, ta kha rung ga gu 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 ting ge mi ba de la. Ta su lien chano di, a lua ma yun no lu ti yau ta phit ke ba le mi. Chano di lo ka ji ye ma, pyo shen da to lu ti yau phit ke de la hu, gu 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 pyan me ji mi di. Chano ye ke nga be lu khan za je shi ge ma, chano ma ti nai no ba. Ye ku ka, အတိတ်ဘဝနဲ့ပတ်သက်သည့်မှတ်ညာများကျွန်တော်ထံမှတောက်ွယ်လို့နေပါဖြစ်ခဲ့ပါသည်။ဘယ်အချိန်မှစ၍မှတ်ညာတွေတောက်ွယ်ခဲ့ပါသလဲ။ကျွန်တော်မှန်းဆကြည့်မိသမျှတော့ဝရန်တာမနေ၍ကောင်းငင်ကိုငေါ်ကြည့်ပြီးလေ့ကျင့်ရပြီးသိမ့်မကြမီမှာပဲကျွန်တော်ဤမှတ်ညာများတဖြည်းဖြည်းရောပါသွားခဲ့သည်။ကောင်းငင်စီမှကျွန်တော်ဘာကိုစောင့်ကြည့်ရခဲ့ပါသနည်း။တိမ်တွေလား၊ကြယ်တွေလား၊လဟုတ်လား။လော
mi di gong ta di mea chen cha si lai ba da ni. Mi di da in da ti cha si li chi ba da ni. Pyo ya lien no, la di, chen o atwe, lun ke ke do bu sa di bu ti ba di.